အော်စီဆိုပြီးလူသိများတဲ့ဩစတြေးလျနိုင်ငံဟာပညာရှာလို့အကောင်းဆုံးနိုင်ငံတွေထဲကတစ်ခုပါ။ကျွန်တော်တို့မြန်မာနိုင်ငံဘာဝင်နိုင်ငံတော်တော်များများကအကြောင်းသားတွေအတွက်လည်းအော်စီမှာအကြောင်းသားတက်ဖို့ကအိမ်မက်တစ်ခုဖြစ်ပါတယ်။ပေါင်းတဲ့အရာမှာငါကတော့ဆယ်တန်းပြီးရင်အော်စီမှာအကြောင်းသားတက်တော့မယ်ဆိုတဲ့စကားကလည်းလူထင်ကြီးစေတဲ့စကားတစ်ခုပဲမဟုတ်လား။ဒါပေမဲ့အော်စီကအကြောင်းသားတွေကတော့မွေးရမြေမှာကောင်းကောင်းမွန်မွန်ပညာမသင်ပဲသူများနိုင်ငံမှာဘောလုံးသွားကန်မိတာကြောင့်ရိုက်ခံပြီးပြန်လာခဲ့ရပါတယ်။အုပ်စုပွဲစဉ်တွေမှာဒိမန်တူနီးရှားတို့ကိုကျော်ဖြတ်ပြီး16သင်းရှုံးထွက်ဆင့်ကိုရောက်လာတဲ့အော်စတြေးလျဟာကာတာမှာနောက်ဆုံးတေးသွားကဖို့အဆင်သင့်ဖြစ်နေတဲ့ဂုတ်ကြီးမက်ဆီတို့အဖွဲ့နဲ့မှတိုက်တိုက်ဆိုင်ဆိုင်သွားဆုံတွေ့ခဲ့ပါတယ်။ဆာယဘော်ကလူစင်းကိုကြည့်လိုက်မယ်ဆိုရင်အာဂျင်တီးနားကအော်စတြေးလျထက်အပြတ်သက်အသာရနေတယ်ဆိုတာကိုတော့ငြင်းဆန်လို့မရပါဘူး။ဒါပြင်ဒီကဟေးနားယူသွားပြီးနောက်ပိုင်းဒီကဘောလုံးပရိသတ်တွေနဲ့ရင်းနှီးတဲ့အော်စတြေးလျကစားသမားဆိုတာကလည်းမရှိသလောက်နေပါလိမ့်မယ်လို့ထင်မှတ်မိပါတယ်။ဒါပေမဲ့တစ်ဖက်ကအာဂျင်တီးနားကလည်း16သင်းအဆင့်ကိုလိမ့်ဖယ်နဲ့တက်လာတာဆိုတော့ပွဲပြီးရလက်ဘယ်လိုထွက်လာမလဲဆိုတာနည်းနည်းလေးတော့မှန်ဆရခက်ခဲပါတယ်။တကယ်တမ်းပွဲကစားအချိန်မှာတော့ဂုတ်ကြီးတို့ဘွဲကအော်စီចောင်းသားတွေကိုဖိအားပေးကစားနိုင်ခဲ့ပါတယ်။အော်စီចောင်းသားတွေကလည်းចောင်းစာမှာတာမကဘောလုံးမှာလည်းထူးချွန်ချောင်ပြသနိုင်ခဲ့ပြီးဂုတ်ကြီးတို့ရဲ့တိုက်ဆက်ဆင်မှုကိုအကောင်းဆုံးဟန်တာနိုင်ခဲ့ပါတယ်။ဒီနေ့ကမ္ဘာဖလားရယူဖို့ဆန္ဒပြင်းပြနေတဲ့ဂုတ်ကြီးကလည်းလင်းပစ်သွားတဲ့မုန်ဆိုးမတယောက်လိုပဲတသိန်းလုံးတောက်တရဲလုံးလုံးများကိုသူ့ယုံအားလေးနဲ့ထိုင်ငံဖြည့်ရှင်းပေးခဲ့ရပါတယ်။တောင်မှာမှာနှစ်သားလေးဒီမကြီးကမပါဝင်နိုင်ပါဘူးဆိုမှဂုတ်ကြီးပေါ်ဒီကဒီဘော့ကကွင်းလယ်မှာတောက်တရဲလေးလုံနေခဲ့တာကြောင့်ဂုတ်ကြီးတို့ခင်ဗျတိုက်ဆက်တာဆင်နေခဲ့တယ်။ထိရောက်မှုကတော့သိမရှိခဲ့ပါဘူး။ပွဲကျင်34မိနစ်မှာတော့ဂုတ်ကြီးတို့ဥဆောင်ကိုစတင်ရရှိသွားခဲ့ပြီးအော်တာမန်ဒီရဲ့အနီးကပ်ချပေးမှုကိုဂုတ်ကြီးမက်ဆီကပဲအော်စတြေးလျနောက်ခံလူ3ယောက်လောက်ကာထားတဲ့ဂျာကလှလှပပသွင်းယူပေးခဲ့တာဖြစ်ပါတယ်။ဒီကိုဟာဂုတ်ကြီးတို့တော့ဂွာဘလာရှုံးထွက်အဆင့်မှာသွင်းယူခဲ့တဲ့ပထမအဆုံးဂိုးလည်းဖြစ်ပါတယ်။ဒုတိယပိုင်းမှာလည်းဂုတ်ကြီးတို့ကပဲအော်စီចောင်းသားတွေကိုဖိကစားနိုင်ခဲ့ပြီးပွဲကျင်54မိနစ်မှာနောက်ထပ်ဥဆောင်ကိုရရှိသွားခဲ့ပါတယ်။ဒီကိုကတော့ចောင်းမေးတာများသွားလို့ဆမ်မလိုက်နေတော့တဲ့ចောင်းသားတွေလိုပဲအာယုံစူးဆိုင်မှုနည်းနေတဲ့အော်စီနောက်တန်းရဲ့အမားကနေလို့ဆိုရင်노ဘူးလေးအေဗာရက်ကသွင်းယူပေးခဲ့တာဖြစ်ပါတယ်။နှကိုပေးလိုက်ရတဲ့အချိန်မှာအော်စီចောင်းသားတွေလည်းမျက်နှာကိုရေးနဲ့ဝမ်းကနေပတ်လိုက်တယ်လို့လန်းဆန်းတက်ကြွလာပြီးခြေပါကိုပြန်လည်ရရှိဖို့ကြိုးစားလာခဲ့ပါတယ်။ပွဲကျင်84မိနစ်မှာတော့အော်စီចောင်းသားလေးကောင်းနိုင်ရင်အမှတ်မထင်ဝေးကန်ချက်ဟာဖိုင်နယ်နဲ့ထိကလမ်းကြောင်းပြောင်းပြီးဂိုးဝင်သွားခဲ့တာကြောင့်အော်စတြေးလျတို့ခြေပါကိုပြန်လည်ရရှိသွားခဲ့ပါတယ်။ပရမခြေပါကိုပေးလိုက်ရပြီးနောက်ဒီတိုင်းဆက်သွားနေငါတို့တော့ဝူရှူဝါတွေဖြစ်ကုန်မယ်ဆိုတာသိလိုက်ရတဲ့ဂုတ်ကြီးတို့ဘွဲဟာတောက်လျှောက်ဖိအားပေးဖို့ပြန်လည်ကြိုးစားလာခဲ့ပါတယ်။ကောင်ကြီးမက်ဆီရဲ့တကောတော့ဆွဲအားရောင်းရတဲ့ကြောင့်အော်စီနောက်တန်းခင်ဗျာရောင်ရောင်မားမားတွေဖြစ်ကုန်ပေမဲ့တိုက်ဆက်ကမာရီနာကလူကာကိုစီကအနီးကပ်ပညာသင်ကြားခဲ့ဘူးတာကြောင့်တောက်လဲတွေလုံနေပြီးအာဂျင်တို့အတွင်းကိုတွေမရခဲ့တာဖြစ်ပါတယ်။အော်စီကျောင်းသားတွေကလည်းကြောင်းမတက်ပဲဘောလုံးပဲကန်ချင်နေသလားမှတ်ရအောင်ကိုကြီးတို့နောက်တန်းကိုအလုရှုပ်စေခဲ့ပြီးဂိုးရဖို့နီးစက်တဲ့ခွင်းတွေလည်းဖန်တီးနိုင်ခဲ့ပါတယ်။ဒါပေမဲ့လည်းတားတက်သမားလေးမာရီနာဦးဆောင်တဲ့နောက်တန်းနဲ့ကိုလိုမမာရီနာတို့ရဲ့လက်စွမ်းပြမှုတွေကြောင့်ကိုကြီးတို့အဖွဲ့ဟာအော်စီကျောင်းသားတွေကိုစာသင်ခန်းတွေပြန်လွှတ်နိုင်ခဲ့ပါတယ်။ဒီနေ့ဘက်မှာကုတ်ကြီးတို့ဖွဲ့ဟာနိုင်ရခဲ့တယ်ဆိုပေမဲ့အားရစရာကောင်းတဲ့ကစားကွက်မျိုးတော့မပြသနိုင်ခဲ့ပါဘူး။လူသမီးကွန်းလေးပိုင်းအားနဲ့ချက်တွေရှိခဲ့ပြီးကုတ်ကြီးရဲ့ယုံအားသာမရှိခဲ့ဘူးဆိုရင်အာဂျင်တို့ခင်ဗျာစောစောစီးစီးအောက်ဖျားလိမ့်သွားနိုင်ပါတယ်။ကုတ်ကြီးတို့အနေနဲ့ quarter final အဆင့်မှာသူတို့လိုပဲကြောင်ပြောင်နေတဲ့ကစားကွက်ပိုင်ရှင်ဘန်ဟားရဲ့နယ်သာလန်နဲ့ရင်ဆိုင်ရမှာဖြစ်ပါတယ်။